င်္ဂလာပါရှင်မြင်းတမ construction and decoration မှာကြိုဆိုလိုက်ပါတယ်ရှင်ကျမတို့ခုရောက်ရှိနေတဲ့နေရာလေးကတော့တင်ကယ်ကျွန်းမြို့နယ်သူဝနာမှာတာဝန်ယူတည်ဆောက်ပေးနေတဲ့ True Story လုံးရှင်းတိုက်အဆောက်အဦလေးမှာပဲဖြစ်ပါတယ်ရှင်ဒီတိုက်လေးဟာဆိုရင်အကျန်းထည်အဆင့်ကို PAE Silver Package နဲ့အနံထားပြီးတော့အချောတဲ့အဆင့်ကိုတော့တွက်ချက်မှု BTU စနစ်နဲ့အနံထားတာပဲဖြစ်ပါတယ်ရှင်နေရအကျယ်ဝင်းအားဖြင့်ရှင်းမျက်နှာစာ58ပေရှေ့နောက်66ပေမြေကွက်အကျယ်ပေါ်မှာ24ပေ51ပေပေရင်ကိုအင်ရှင်စိတ်တိုင်းကြားတရှမ်းကပ်ပြီးတော့မှတိစောက်ပေးထားပါတယ်ဒီနေ့မှာတော့အခု project လေးရဲ့ current progress လေးကို short update လေးပေးချင်ပါတယ်။ယခုချိန်ထိ project လေးရဲ့ပြီးစီးမှုဟာဆိုရင်အကျန်းထည်အဆင့်ကိုပြီးလို့အချောတဲ့အဆင့်ကိုရောက်ရှိနေပြီး variant structure တစ်ခုလုံးက design အတိုင်းရှေ့ကပုံစံတွေမြင်သာအောင်တိစောက်ပြီးအနေအထားတစ်ခုကိုရောက်ရှိနေပြီဖြစ်ပါတယ်။အိမ်ခန်းအတွင်းပိုင်းအခန်းဖွဲ့စည်းပုံလေးကိုလည်းဆက်လက်ပြီးတော့မှပြပြပေးသွားပါအောင်မယ်။အိမ်ခန်းအတွင်းပိုင်းမှာဆိုရင်တော့ master bedroom 3 ခန်း level 1နဲ့ level 2မှာ family sitting area တစ်ခန်းစီဖျားခန်း kitchen dining နဲ့ main room store တို့အပါအဝင် functional လေးရောက်အားလုံးကတေချာစနစ်တကျတည်ဆောက်ပြီးဖြစ်ပါတယ်။ finishing stage ကိုမရောက်သေးပေမဲ့အိမ်ရဲ့ shape form နဲ့ floor တွေကလုပ်ငန်းပစ္စည်းခံနေနေတာတစ်ခုကိုရောက်ရှိနေပြီဖြစ်ပါတယ်။အခုမြင်တွေ့နေရတာလေးကတော့စေတုပ်ရှင်လုပ်ငန်းအတွက်ပတ်တီလုပ်ငန်းလုပ်ဆောင်နေတာဖြစ်ပြီးမကြာခင်ကာလအတွင်းမှာ painting, floor tiling, MME work အဆင့်များကိုလည်းစနစ်တကျဆက်လက်ပုံဖော်ပေးသွားမှာဖြစ်ပါတယ်။ Project Management Team ကလည်း Timeline, Quality Control, Safety Measure များကိုသတ်မှတ်ထားတဲ့ standard အတိုင်းဆက်လက်ဆောင်ကြည့်ထိန်းချုပ်ဆောင်ရွက်ပေးလျက်ရှိပါတယ်ရှင်။ဒီ project ကြီးကို architect, civil engineer, MME engineer, site foreman, scale labor တို့ဦးချင်းစီတိုင်းကသူတို့ရဲ့တာဝန်ကိုအပြည့်အဝထမ်းဆောင်ပြီးအရေးသွေးကိုအဓိကဦးစားပေးကတိစောက်ပေးရရှိပါတယ်ရှင်။ project completion date ကလည်းသတ်မှတ်ထားသလိုအချိန်မီပြီးစီးဖို့အတွက် timeline system အောက်မှာတိတိကျကျစီမံခန့်ခွဲထားပါတယ်ရှင်။မကြာခင်ချိန်လေးမှာတော့ဒီအိမ်လေးကတည့်ရမှုအေးချမ်းမှုတွေနဲ့မိသားစုအတွက်အလွန်တင့်တဲ့နေရာအဖြစ်လက်တွေ့ပုံပေါ်လာတော့မှာပဲဖြစ်ပါတယ်ရှင်။မြင်းတမ construction and decoration မှာတည်ဆောက်မှုတိုင်းမှာ quality, safety, timeline ကိုအမြဲရေးကြီးဆုံးဖြစ်ထားရှိပြီးအစစ်တိုင်းကိုစနစ်ကျကျလုပ်ဆောင်ပေးလျက်ရှိပါတယ်ရှင်။ဆက်လက်ပြီးတော့မြင်းတမ construction and decoration မှာ PAE စနစ်နဲ့အိမ်တည်ဆောက်ဖို့စိတ်ဝင်စားသူတွေအတွက်လည်း package မျိုးစုံကိုစီစဉ်ပေးထားပါတယ်။ Silver package ကနေပြီးတော့ Silver Plus, Gold, Platinum, Diamond, Premium, T, Quality, Budget, Design level တွေမတူညီတဲ့ package မျိုးကိုစီစဉ်ပေးထားပါတယ်။အဲ့ဒီထဲကမှတင်မိသားစုအတွက်အကောင်းဆုံးကိုရွေးချယ်နိုင်ပါတယ်ရှင်။အိမ်ဆောက်ဖို့ဆိုစိတ်သာချခိုင်ခန့်လှပမြင်းတမ